ော်တင်မိတ်ကိုအချိန်မကြာစေချင်တော့တင်မိတ်တိုင်အချိန်ဆိုလို့ရှိရင်လည်းကျွန်တော်ဂိမ်းကစားရအဆင်မပြေတော့ဘူးနော်မာစတာဗိုလုံးကတော့